ရှမ်းပြည်နယ်ကြောင်မဲမြို့ရှိဘက်နှမိုင်းကွာနန်ဟူတောင်အပေါ်ရွာမှာမတ်လ2ရက်နေ့ညပိုင်းကမီးလောင်မှုဖြစ်ပွားခဲ့ပါတယ်။ဦးထွန်းထွန်းသိန်းသတင်းပေးပို့ထားတာပါ။ရှမ်းပြည်နယ်ကြောင်မဲမြို့ရှိဘက်နှမိုင်းကွာနန်ဟူတောင်အပေါ်ရွာမှာညနေ4နာရီကခဲဆက်ကုအိမ်တွင်းမှုတုံငါတစ်ခုကနေမီးစတင်လောင်ကျွမ်းခဲ့တာပါ။အဲ့ဒီမီးလောင်မှုကြောင့်နေအိမ်5လုံးမီးလောင်ကျွမ်းခဲ့ပါတယ်။ဒီမီးလောင်မှုကြောင့်ဆုံးရှုံးမှုပမာဏတန်ဖိုးကိုရဲစခန်းကကျပ်35သိန်းလို့ခန့်မှန်းထားပြီးမီးစတဲ့လောင်ကျွမ်းတဲ့အိမ်ပိုင်ရှင်ကိုမီးပေါ်ဆမှုနဲ့ရက်စကန်ကအမှုဖွင့်ထားတယ်လို့သိရပါတယ်။ကျွန်တော်ထွန်းထွန်းသိန်းပါ